ါတော့ပြန်ပွဲစတင်ပါပြီကနော်ကောင်းပါနော်ပန်ဒိုရာအမှတ်ရရနော်လက်ဝါမှာဟောင်းကိုလေးဘသူရခတ်မှလဲဆိုဒီဘက်ကလက်၃ကောင်တင်ရကိုအောင်လေးရကိုမွတ်တားရနော်ဟိုဘက်ကတော့ပန်ဒိုရာတင်ပါပြီနော်နာမည်တော့မသိဘူးလက်ဝါမှာလီလီโอเคပေါ်လေးပေါ်ว่าဖြစ်ด้วยด้วยလက်2ပါအောက်တယ်ပြိုင်ပွဲပါလက်2လက်2ပါโอเคကိုမတရဲ့ service ခလုံးပေါ်ว่าဖြစ်ด้วยด้วย service 2 1ပါဟုတ်ကဲ့ပါဗျာမင်္ဂလာပါဗျာဟုတ်ကဲ့ကုဆိုဆိုအပိနေဟုတ်ကဲ့ဒါတော့ခြေဝဲမဟုတ်ပါနဲ့လေဒါဝါသနာရှင်နေတချို့ကြိုက်တဲ့လူတွေအစင်အစင်ပြပြဝင်ချစ်ချစ်လို့ရအောင်လွှင့်ပြီးတာပါနော် ready 2 1 2 1ပါဗျဝါကဲပန်ဒိုရာတင်ရစပယ်တိပ်သွားတဲ့ဖြစ်တဲ့အတွက်2 all ပါဗျနော်ဒီဘက်ကတော့လက်သုံးကောင်တင်ရတော့ကိုအောင်လေးနဲ့ကိုမွတ်တားနဲ့ဗျနော်အရင်ကတော့ကိုအတွက်ရှိပါနော် all good okay ပန်ဒိုရာတင်တော့စာပဲတိပ်ွားဖြစ်တဲ့အတွက်2 3ပါဗျအတွက်လက်ပါပါเนาะအတွက်အတွက်ရအဲမှာရန်เนาะသူကသူလဲ2 3ဝန်းဆော်ပါပါသူလဲเนาะ2 3ပါဟောပါလေအောင်လေโฟ2ป่ะเนาะไล่ตรงกองซ้าไปป่ะโอเคจิจิว่าวาสนาชินีกูอึนปีล่ะไม่ดีป่ะอ่ะกูซูนายอัพนี่โอเคโฟ2ป่ะโอเคพอเนี่ยซ้าไปก็รอบไฟ2ว่ะพี่ด้วยๆโฟ3ป่ะไล่ตรงกอง4แมตช์โหว่าก็ปันดูราเต็งก็3แมตช์ป่ะเนาะปันดูราแล้วดูเนี่ยกระดาษมาลีก้าวเลยป่ะเนาะโฟ3กว่าที่รู้ป่าบาเนี่ยโอเค4 all บาเนี่ยเนาะอ๋อนี่อปายลงไป2บาเนาะปุ๊ดเลยโอเควินโจดิปี้บาเนี่ยกว่าที่รู้ได้ชื่อบาเนาะกว่าที่รู้ดูมาชื่อบาแล้วก็ไปเนี่ยบา4 all บาก้าวมาดิปันโดราไฟ4บาเนาะปันโดราซัดไปบาပန်ဒိုရာအတင်းစားပစ်ပါအဲလက်သုံးအောင်တင်ဒီဘက်ကကိုမိုတားရဲ့ကိုအောင်လေးပဲနော်လက်သုံးအောင်နှစ်သင်းဝင်တာပဲနော်ပထမသင်းမှာတော့ကွာချီတို့ဘယ်လာတယ်တို့ကွာမိုကဲကိုအောင်လေးရဲ့လုံတော့ပန်ဒိုရာတင်ရော broken တစ်လုံးမိပါဗျာတကယ်ကောင်းပါတယ်နော်ကလေးရလည်း fight overSit four, sit four, yeah. Sorry, guys. Sit four, yeah. Come on, man. Sit five, yeah. And do that then, sub it, yeah. Now, then we may not be able to go ahead, then. How do you, yeah? Six, five. Oh, time will not be able to.ကောင်းပါလေနော်ကောင်းလေကောင်းတော့နော်ရိုက်ချက်ကြီးရတာတဲ့လက်သုံးကောင်စားပြပါနော် 6 all 6 all ပါကောင်းပါနော်ကောင်းပါလေနော်အောင်လေးဝေးရလို့သိကံပါဗျာတကယ်ကောင်းလို့ပါနော်7 6ပါဗျာနော်လက်သုံးကောင်စားပြပါ7 6ပါကောင်းပါနော်ပန်ဒိုရာ break လုံးနေထောင်ပြီးတော့နော် broken တက်လို့မရအမြန်ထောင်ပြီးတော့ရိုက်သွားတကယ်ကောင်းလုံးလေဗျာနော်7 over လက်သုံးကောင်စားပြပါ7 allโอเคโคโมไตเอซาบิกาตโลพาวเวอร์ဖြစ်တဲ့အတွက်7
အဲ့ပါပန်ဒူရာတင်းစားပြပါကောင်းပါတော့ကွန်ပျူတာစာပိုက်ထောက်ပြီးတော့တော်တယ်ကောင်းတယ်ဗျ Ready 7 8 7 8ပါ4 Okay 1 ပန်ဒူရာတင်းဖောင်းမှာဖြစ်တဲ့အတွက် 7 9 ပါကုမေပါ။ဒါလည်းနိုးရရှိပါတယ်။မင်းရ။ဟုတ်ဆက်လား။မှန်ပါပါ။နော်။အရှိမကွာတိလို့ရှိရတယ်။မှန်ကွာတိလို့။7 9 7 9ပါ။အော်ပါလေအောင်လေး။7 10ပါ။ဟုတ်တယ်ကိုစီရပြေကွာတိရဲ့ဗလာနေနဲ့ပါ။7 10 7 10 ပါ7 11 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 7 11ကောင်းပါတော့11 8ပါဘယ်လာတယ်မပြပါနဲ့ဟုတ်ကဲ့ပါဗျာရှက်ဆက်တယ်ရတယ်ကိုကြီးညီလေးရှင်းပေးလိုက်မယ်ရတယ်ရည်ရည်ပြပြဟာလာတွေ့တယ်နေကိုရှင်းပေးတယ်ကောင်းပါလေကောင်းပါတော့ဒီဘက်ကပန်ဒရာတင်းရလဲတကယ်ကောင်းလဲဗျာနော်ပရိုဂင်ကိုအလုတ်ကိုဖြည့်ပြီးတော့ကားပြီးတော့အမြင့်ထောင်လာတာပြန်ဝဲလို့လာလေ7 9ကွာတက်ကိုတဝဲလာလဲဘာလို့ပြောပြပါပေါ်မျိုးပိုင်ဟုတ်ကဲ့ပါဗျတဝဲတဲ့ကွာတက်တကြံတကြံဟောတကြံလာမယ်တဲ့ဟမ်သာတိတဝဲအဟုတ်လားအမှန်တော့ကွာထည့်တဲ့တဝဲကသူတို့ဇာတိပါနော်ပေါ်မျိုးပိုင်လာမယ်တဲ့နော်ကူနော်9 12ပါကောင်းမြန်ပြီကောင်းပါတော့ဟောင်းလေးအရင်ကံလိုဖတ်သွားတာနော်ကောင်းပါရဲ့နော်9 30မှာပန်ဒူရာ4မှတ်လက်3 13မှတ်ဒါ21 game ပြပူ9 30ကိုရဲတော်ကြီးဘယ်လာနေလဲဝမ်းမဆော့ကျင်လို့ဆိုတော့ရပါဘူးလာခဲ့ပါတော့ကောင်းပါတော့14 9ပါအဲ9 40ပါစာပဲချိန်ရတယ်လို့မချိန်သေးဘူး9 40ပါနော်ပန်ဒိုရာတင်းကဘတ်လက်34မှတ်ပါမနေ့ကပြိုင်ပွဲကွာထစ်တို့နိုင်လားဟုတ်တယ်နိုင်ပါဗျာအေးတပွဲစီတေးကြပြီးနောက်ဆုံးတတိယမြောက်ပွဲမှာကွာထစ်တို့နိုင်ပါနှစ်ပွဲပြတ်တပွဲနှစ်ပွဲတပွဲနဲ့နိုင်ပါဘူးနော်159ပါနော်လက်3ပေါင်းစားပြပါကွာချစ်ကိုတဝဲဟမ်တဝဲလို့လောက်လေးလို့ဘဲခေါ်တဝဲလို့ဟာပါလေပင်လာတဲ့ဖတ်ပါဟုတ်ကဲ့ပါဦးစီလူစိုးလေးဥဒရမင်းထက်ကြီးဟုတ်ကဲ့ရှိပါတယ်ကူကြီး15 15 10ပါနော်လက်တော့15မှတ်ပန်ဒူရာတင်း10မှတ်ပါအေးပန်ဒူရာတင်းကန်ချက်ကတော့ဝေးဝဖြစ်တဲ့အတွက် 16 10ပါလက်တော့16မှတ်ပန်ဒူရာတင်း10မှတ်ပါကျောင်းစရာလေးပြရစရာကျောင်းစရာမရှိဘူးဟိုဘက်မှာကျောင်းစရာဟိုဘက်မှာကွာချစ်ကတဝဲလို့ပြောတက်လားဗျာအဲမပြောတော့ဘူးဗျာကျွန်တော်လည်းမသိဘူးတော့ဝိုင်းဝိုင်းဇေကူဇေကူဇေကူထိုက်ဇေကူထိုက်အကိုရန်လေးအောင်ပါ11 60မှာနော်ပန်ဒူရာ17မှတ်လက်3 16မှတ်ပါဝိုင်းအင်းကဲ11 60ပါလောက်လေးကိုတဝဲလို့ပြောပြခိုင်းတာကွာတဲ့ကူကမ
ဘလို့တည်မတည်တော့ဘူးကိုလင်းဦးတေဝဲရှိလားဆိုကိုလင်းဦးတေဝဲကရှိပါတယ်နော်39ရှင်းခွန်းမှာအောင်ပါတော့အောင်လေး11 8မှာအခုဗင်လာတင်ကိုအားပေးနေရဟုတ်ကဲ့ပါဗျာဒီနေ့ဒီနေ့ကိုငင်းချမ်းနိုင်ရဒီနေ့ခြေသက်တဲ့ဘောရှိတာဒီမှာတော့မရှိပြန်တော့မရှိတယ်လို့ဆိုရတယ်ဒီမှာလည်းရှိပါတယ်เนาะ39ရှင်းခွန်းမှာတော့ရပောက်ရှိတယ်เนาะကျွန်တော်တင်ပေးတာပို့ကောင်းပါတော့အောင်လေး19 11မှာရှာတင်လို့ရလားဗျာရှင်းတင်လို့ရလားဗျာ19 11မှာเนาะလေးတုံးက19မှတ်ပန်ဒူရာတင်း17မှတ်ကဲအောင်လေးရဲ့စာပေကလုံးပါဝါဖြစ်တဲ့အတွက် 20 game point 10 point 11မှာเนาะလေးတုံးက game point မှတ် 20 10 point ဟိုဘက်ကပန်ဒူရာတင်း17မှတ်ပါ 20 11ကောင်းပါเนาะတွဲ20ပါအဲ20တွဲပါဗျလေ3ကော set point 20ဟိုကပန်ဒူရာတင်းကတော့ဆက်နှမ20 set point 20ပါเนาะပန်ဒူရာ13မှတ်ဒီဘက်ကလေ3ကောမှတ်20ပါအဲ quarter တို့တန်တန်းဖွင့်ပါပါဗျဟုတ်တယ်တဲ့နဘောမှာအမလာတက်လို့ရပါတော့နော်ရောစီတော့မဖွင့်သေးဘူးသင်ပေးပါလိမ့်မယ်သူပြေးရတယ်ကောင်းပါတော့ပြီးဆုံးပါပထမပွဲနေရတော့လေးတုံးတော့ကွာထစ်နော်ကောင်လေးကွန်ပျူတာတို့ကတော့ပန်ဒိုရာအသင်းတဲ့ဟိုပထမပွဲငယ်မှာအနိုင်ရရှိပါနော်ဒုတိယပွဲစဉ်ကိုလည်းဆက်လက်လိုင်းမချတော့မဲနဲ့ထပ်မံလွှင့်ပေးပါမယ်နော်ဆက်လက်ကြည့်ရှုအားပေးကြပါနော်ဒါတော့နာမည်ကြီးကစားသမားကြီးမဟုတ်ပါဘူးဗျနော်ဒီဘက်ကပန်ဒိုရာအတင်းကတော့ဒီငယ်ကစားသမားလေးနဲ့ဖွဲ့စည်းထားတဲ့အတင်းပါသူတို့လည်းကြိုးစားပြီးရှင်ပြန်ခတ်မယ်လေပထမပွဲစဉ်မှာတော့21မှတ်23မှတ်နဲ့အရှုံးရလက်ကိုရင်ဆိုင်ထားမယ်လေဒုတိယပွဲစဉ်ကိုတော့အလိုရီပြန်ပြီးတော့ရင်ဆိုင်မလဲပေါ့နော်ဒီပန်ဒိုရာတင်းကိုလည်းအားပေးပါမယ်နော်သူတို့လည်းကစားသမားညီကိုညီငယ်လေးကောင်းပါတယ်သူတို့လည်းတကယ်ကိုဘက်ကကျသူတို့ရဲ့စဘာရှိကွာရှိဆိုနည်းနည်းလက်မြောက်ရှုံးပြီးလဲဒါပေမဲ့ဒုတိယပွဲစဉ်ကိုတော့ဘယ်လိုပုံစံနေနဲ့ထက်လာမလဲဆိုတော့တောင်းကြည့်ရမယ်အတွက်ကိုခတ်ခိုင်းပါအောင်အထိရတယ်ဟုတ်ကဲ့ကိုဝင်းကျော်သူသိပါသူတို့ခတ်မှာပါသူတို့အရန်ဆင်းမအရန်ဆင်းမပါလေအတွက်ကနော်အဲကြောင့်မလို့ရည်ရည်တင်ပြဆော့ကဲပန်ဒိုရာဆော့ဒီကပွဲတဲ့ဆောင်းတော့ပန်ဒိုရာအကျဉ်းစပက်စထိုးရမယ်လေနော်ဒါ21ခိမ့်ပါဗျရည်ရည်ကဲပွဲစတယ်မလို့ပန်ဒိုရာအကျဉ်းစပက်ပါနော်ဩလာဩပါတော့ပါလေရော့ကင်တစ်လုံးပြီးပါရဲ့နော်တော့ပါလေလေ3ကောအမှတ်ရပါတယ်နော်ဒါကပန်ဒူရာတင်းရတော့အမှတ်မရသေးဘူးနော်လက်1ပါလက်1လက်1ပါခိုင်းကနေအပင်းနေတယ်ဟုတ်ကဲ့ကိုကြီးကျေးဇူးပါဗျတောင်းပါတယ်နော်အောင်လေးလက်2ပါလိုက်အောင်နန်းနဲ့မုံတိုင်းနဲ့ဟုတ်ကဲ့လက်2ပါ Okay ဟောပါနော်ဟောလေးကန်ချင်းတွေကတကယ်ကောင်းလုံးလေပဲနော်3လက်ပါလက်3ကောင်စားပစ် 3 လက်
four left. Go on, no. Four, one, they don't want to stop it.现在你妈来扣的，好方便，你妈已经开到了。好嘛，那这个个，反正我这楼啊，住的、苗的、面的车，那不跟大楼苗好了，高楼那边，那住铺吧的，反正我这三百八。那他妈我也来到我奶奶那边了，住铺吧的。哎，反正我这个三百对我撇得多。two five 吧，俺主要在那么雷东哦，奥利路，古木达路，俺们那边。two one。米瓜面米，高面米，高嘛的，班主任。three。five three 吧，别。three five 吧，班主任啊，等三百吧，别。你现在说怎么来打？三百，到了那钱那边。你妈也蛮细的，你看困了，拿来比较，喏。哦嘛，喏，好嘞。three吧。你等我烧麦，你别个班主任点了冬麦吧，喏，烧麦冬麦吧。十十里吧，别。搞麦喏。十 four 吧，你等我烧麦，班主任立麦吧，喏，打嘞，我在那心里转。其他不的，反正你们后面打，这边这打比比嘛，那打时间蛮长下的，现在差不多第二个打，现在呢，兵家兵家就不会这样了。seven four 吧，别，没等我杀的呀。反正这我从那么。祝你们能够不啊？那没好包过夜，挨着着，过夜着着，过夜单的单，这样不留两的多，挨着啥都玩过。那我送啊，几没几包？你家谁家呢？先别讲了，喏。four eight 吧。four eight。十六米。好嘛，喏，光绿 ，four nine 嘛，别喏，班主任点零嘛吧，零等我估嘛吧，别喏，班主任点来这个六个个啥子嘛哩呢？会计的，啊，点嘛，那走嘞，阿比嘛，那走嘞，打，就打比哦，今年呢，那要多变不？那要先变了，别喏，兄弟房里稳来呢，稳来了，钱没几包估计喏，这边点伢的，走过来几个，那要三打的都无吧，别那走嘞，阿不用走吧，别。好。four ten 嘛，班主任点三百八百，本来不会起比来着，但是那不会秒变咯，本来嘛不会，你等我光的，公布加入南亚起来呗，那上端地关十多万呢。好，欢迎你等我，欢迎你。嘿，你等我等下咯，公布单呢嘛，啊，这个退了远，那这个交涉下讲呢，可啥子嘛，退了远。我这个话题你先嘛喏，给，这也不会是你，这娃子呢，这个阿伯呢，娃子呢，现在这不会有几下一个，那你现在不会有。eleven four 吧别，给，这个啥别个呗，啥啥钱，咱得花的。eleven five 吧，你等我啥别个。eleven five 吧。高米，给光烈肉，给给老米瓜，别再拽，来吧，啊拽，快吧，你等我三点半，班主任这样安排吧，喏，光烈肉给来搞那个，拽，快吧，我没有多少，没多少嘛，我给跑不了那么远，给。
အတွက်စားပြရတော့ပိုက်ပဲထပ်တော့ပါပြန်ပြန်နော်စစ်တွဲပါဗျပန္ဒိုရာအတင်းစားပြစ်ပါကဲအတွက်ကတော့ခေါင်းနဲ့ထိုင်းနေနေမှာစင်ထွက်ဝါဖြစ်တဲ့ပန္ဒိုရာအတင်းအမှတ်တက်ပြီနော်7တွဲပါဗျကရုန်းနဲ့ဖတ်တာတာတယ်ထင်တယ်ဟုတ်ကဲ့ပါဗျ7တွဲပါလက်ကနည်းနည်းပြောနေတယ်လို့ပဲ8လူမကြီးသူတို့လည်းတက်တယ်တွဲ13 7 13ပါပန်ဒူရာစားပြစ်ပါ7ရဲ့ကွာထီးလာကိုကလာလေးကကွာထီးရဲ့အကူဗျကဲပန်ဒူရာတင်းရစားပြစ်တလုံးပါဝါဖြစ်တဲ့အတွက်13 8ပါ13 8 Okay လိပ်တုံးကတော့စာပစ်တေပါဖြစ်တဲ့အတွက်13 9ပါပဲเนาะလိပ်တုံးက13မှတ်ဒီကပန်ဒိုရာတင်ရတော့6မှတ်ပါနော်ကျောင်းဆက်တေပွဲဘယ်ချိန်လဲပြရတော့ကိုဖိုးသားကြီးကျွန်တော်မသိဘူးเนาะကျောင်းဆက်တေပွဲကျွန်တော်တကယ်မသိတာပါမနှက်ဖက်မှာမဟုတ်လောက်ကြီးဒီနေ့ပါရှိလို့ကဲကောင်းပါတော့ပန်ဒူရာရဲ့ဖိုက်တာလေးရယ်တတိကျမ်းပါတော့အမတ်ကတော့လိုက်လာပြန်ပြီနော်လက်သုံးကောင်စားပစ်ပါလက်သုံးကောင်13မှတ်ပန်ဒူရာ10မှတ်ပါတော့တယ်ဘက်ခက်ပြီကျောင်းလိုက်တော့ဝယ်ပြက်တယ်ပြန်နော်ကွန်မန်တာကြီးဘက်ကလက်ကောင်ခိုင်နေမကောင်းဖြစ်နေလို့ရယ်11 13ပါ ဟောပါတော့ 11 14ပါ ပန်ဒိုရာစားပစ်ပါဗျ 11 14ပါ ကဲ ပန်ဒိုရာရဲ့စားပစ်ကတလုံးပါဝါဖြစ်တဲ့အတွက်တွဲ14ပါပဲနော်ပန်ဒိုရာတော့အမှတ်တက်ပါရဲ့နော်ဘောလုံးဒီမှာဘောလုံးဒီမှာစားပစ်ပါ Okay 15တွဲပါလက်သုံးကောင်စားပစ်ပါနော်15တွဲပါဗျလက်သုံးကောင်15မှတ်ပန်ဒိုရာအတင်း12မှတ်ပါ15တွဲနေ့လည်းခင်ကြရတော့ခြေပွဲရှိရလို့ကြားသိရတယ်ဆိုတော့ကျွန်တော်တော့တကယ်မသိလို့ပါ And တော့ဝါဒရာရှင်ဒီကိုလည်းကျွန်တော်ခြေစားပတ်ချောင်းကပါပေးလို့လေလိုက်ရခြေလေးနဲ့ကုညီပြီးတော့လေးလက်ကင်းနေပါလဲဆက်လက်ဆောင်မဲ့ကြီးကြီးအားပေးကြပါနော်ဒီပွဲစဉ်နေရှင်နယ်ပွဲကြလူကြိုက်နေတယ်ပဲဒါမဲ့လဲကျွန်တော်ကတယောက်ပဲနေရှင်နယ်ကြိုက်တဲ့လူတယောက်ပဲကြီးကြီးဆိုပြီးတွေ့ပြတာနော်တော့ဒီမှာလိုက်တွေဘယ်သူမှမလွတ်ပါဘူးတော့တယောက်ထဲကအစာပြေသဘောမျိုးထိုးကျွေးတာနော်လေလက်ဆက်ပွဲကြည့်ပြောလင်းလင်းတွေးရှိရလို့ပြောရတော့ခြေပွဲကြောင်းချောက်ပွဲရှိရပြီးတော့ကျွန်တော်တကယ်မသိတာဘူး15 40မှာเนาะအမှတ်ကတော့အမီကတ်ဆုံးဖိအားပေးလိုက်ပြီเนาะပန်ဒိုရာတင်းကတော့ကောင်းပါလေ15 over ကဲလေးတုံးတော့တော့အတွက်နေရာမှာကွန်ပျူတာပြန်ဝင်လာပြန်ပြီကတော့15 over ဗျာเนาะ15မှတ် 15မှတ်နဲ့ပွဲတော့တကယ်ညိပါရွယ်နော်ဒီလက်ကင်းကြရင်ចောင်းဆရာတို့ပွဲရှိရလို့ကြားသိရပါတော့အဲ့တော့ဒီလက်ကင်းကြလို့ရှင်လဲခြေသားကြိုက်တဲ့ဝါသနာရှင်တွေရောရှင်ပွဲအမြဲတမ်းလေးလာစောင့်ကြည့်နေတဲ့မိကူရောအားပေးကြပါဦးနော်လေလက်ကြလဲကျွန်တော်ခြေစားပတ်ကြောင်ကပေးရတယ်ထပ်မံလွှင့်ပေးပါပါဟုတ်ကဲ့ဟောဟုတ်ကဲ့ကျွန်တော်ခြေပြီးတော့စာပို့လိုက်မယ်နော်ကွနော်ဟောဟောကျေးဇူးပါဘူးနည်းစားကတွတ်တယ်ဘာလို့ကြောင်လဲမသိဘူးလက်သုံးကတိုက်လိုက်ပါလက်သုံးကမတိုက်နဲ့လက်သုံးကဈေးဈေးကြီးလို့ပဲ15 over Goye Hey Goye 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 Goye
15-16 ပါနော် 1-0 okay 15-70ပါဗျာနော်ဒီဘက်ကပန်ဒိုရာ15မှတ်လိတ်တော့18မှတ်ပါ15-70 ပါ။ကောင်းပါလေ။ဟောင်းလေ။ဟုတ်ကဲ့ဒီကအတွက်နေရာလေးကမန္တလေးမှာပါရှစ်ဆိုးလေးမန္တလေးမှာပါကို1 Okay လေတုံးတော့အမှတ်တက်သွားပြန်ပြီနော်ဆရာလေးဘက်ကွင်းလဲဆိုချွတ်ချင်းလုံးကမှာပါမန္တလေးချွတ်ချင်းလုံးကမှာပါကိုမောင်နိုင်မင်းခိုင် 1950 မှာလေတုံးတော့19မှတ်ဒီဘက်ကပန်ဒူရာတင်းတော့15မှတ်ပါဟောင်းမြန်ပြီNineteen sixty မှာလိတ်တော့19မှတ်ပန်ဒိုရာ16မှတ်ပါမာတီဒူစီကဲပန်ဒိုရာတဲ့အကန့်ချက်ကတော့ဝေးဝါးဖြစ်တဲ့အတွက် set point 16 set point 20ပါလိတ်တော့တော့အမှတ်20ရောက်ပါတယ်နော်ဒီဘက်ကတော့16မှတ်ပါတယ်နော် 16.20 ပါ 16.20 ရှန်ကောင်ကကိုကိုပေါ်လေးနဲ့တွေ့ရကိုမို့တာပါနော်ဟိုဘက်ကကဲပြီးဆုံးပါနော်လေတုံးကအတင်းကတော့ကွာချီတို့ကိုမို့တာတို့ကတော့ဒီဘက်ကပန်ဒိုရာသင်းကိုတော့နှစ်ပွဲပြတ်အနိုင်ရရှိပြီးတော့အောက်စုကတက်ဖို့အခြေအနေတော့ကောင်းအောင်ပိုင်ဆိုင်သွားပြီနော်။ကဲလိုင်းဘောကကြီးကြီးကြတဲ့ဝါဒနာရှင်ညီကိုလေဒီ National ပွဲကောင်းလေးကိုတော့ချိန်နဲ့နှက်တက်မယ်လို့ထင်ပါ